ခင်၄၀အပ်တဲ့တော်တာရှင်များမင်္ဂလာပါခင်ဗျာနိုင်ငံတနိုင်ငံအဖို့စစ်မှန်ပြီးတာရှည်ခံမဲ့ငြိမ်းချမ်းရေးရဖို့ဆိုရင်စစ်ကိုရှောင်လွဲလို့မရနိုင်ဘူးတဲ့ဘလောက်များစိတ်ထိကြိုက်ဖို့ကောင်းတဲ့အယူအဆပါလဲစစ်ကိုရှောင်လွဲပြီးနိုင်ငံတနိုင်ငံဟာတကယ်ပဲစစ်မှန်တဲ့ငြိမ်းချမ်းရေးမရနိုင်ဘူးဆိုတာသီဝရီလားအင်မတန်ရက်ဆက်ကြမ်းကြုတ်ရာကြမနေပေဘူးလားစစ်ပွဲကငြိမ်းချမ်းရေးကိုမွေးဖွားပေးနိုင်တယ်ဆိုတဲ့အယူအဆဟာလူဆိုတဲ့ယဉ်ကျေးပါတယ်ဆိုတဲ့လူတွေစီကထွက်လာတာဖြစ်တယ်ဆိုတာကရောဟုတ်မှဟုတ်ပါရဲ့လားတခါကျွန်တော်တို့ဟာစစ်တွေအပြေးတိုင်ချုပ်ငိမ့်ဖို့စစ်တိုက်နေကြရတာဖြစ်တယ်တဲ့ဒါလည်းပဲအင်မတန်မေးခွန်းထုတ်เสียအယူအဆပါဒီအယူအဆတွေကိုမှန်ဤမှားဤကျွန်တော်မှာယတိပြပြောနိုင်ဖို့တွေးခေါ်မှုရေးတိမ်သိမ့်မမြင်ဘူးဆိုတာဝင်ခံပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲစစ်ပွဲတွေကိုဖျက်ဆီးမှုသူစစ်ပွဲတွေကြာဖျက်ဆီးနေရစေလူတယောက်အနေနဲ့ပြောရရင်တော့စစ်ပွဲတွေကိုမုန်းဒီမိတာကတော့အမှန်ပါပဲမိလောင်ပြာကျပြီးပြက်သွားတဲ့ရွာတွေကိုကျွန်တော်ဖျက်သွားခဲ့ဘူးပါတယ်ရွာကိုလက်နဲ့ကြီးနဲ့ပြစ်လို့တော်တဲ့တောင်တဲ့လာပုံးကြရတဲ့ရွာသားတချို့နဲ့တိရွဲ့၆ခင်းအတူတူအိပ်ဆက်ခဲ့ဘူးပါတယ်အတူတူလဲတော်ရီတောင်တွေကိုဖြတ်ကျော်ထွက်ပြေးခဲ့ဘူးပါတယ်အာဓမပြုတ်ကျင့်ခံရသူအသက်ခံရသူမိဘုံတဲ့ပြစ်ထက်ခံရသူပြောမယ်ဆိုရင်တော့ထိတ်လန့်ကြေကွဲเสียရတွေအများကြီးရှိပါတယ်ဒီကြတဲ့ကိုကတစုံတရာလုံခြုံရာတနေရာခဏနေစင်မှာပဲပကြီးဆွဲဝါသနာပါသူကျွန်တော်စီကိုအတိတ်တချို့ကပကြီးပြန်ဆွဲပေးဖို့ပုံတချို့လာအပ်တာကြပြန်တော့လဲမျက်ရည်ကျနေတဲ့စစ်ပြေးဒုက္ခတဲ့တဦးရဲ့ပုံမီးလောင်နေတဲ့ရွာကိုအဝေးတနေရာကနေလှမ်းကြည့်နေကြတဲ့ပုံကျွန်တော်စုတ်တံကိုလက်ထဲထည့်ပြီးတုံဆိုင်ခဲ့မိပါတယ်တော်တာရှင်များခင်ဗျာကြပြတပုတ်ကျွန်တော်တင်ပြပါမယ်ရေးဖွဲ့သူကကြပြဆရာကိုသားကြီးဖြစ်ပါတယ်ကြပြရဲ့အမိကထိုင်ငေးမောကြသူများတဲ့နားစင်ကြည့်ကြရအောင်ပါကြပြရဲ့ခေါင်းစဉ်ကိုထပ်ပြောပါမယ်ထိုင်ငေးမောကြသူများတဲ့နားစင်ကြည့်ပါထိုင်ငေးမောကြသူများလောင်ကျွမ်းနှင်းငွေခါများရဲ့မျက်ရည်ချူတန်းမှာဆောင်းဟာအရှက်ရနေတဲ့ရုပ်နဲ့ငိုတန်းတဲ့တယ်အနှွေးတဲ့မပါတဲ့ပန်းကလေးများဟာကစားကွင်းထက်ပုံချင်းကိုအရင်ရှာထားရတယ်ကောင်းခင်ကိုမော့ကြည့်ပြီးလေခွင်းတံကိုနားဆိုင်ရင်ပြောင်းမှုပဲလိတ်ဖွာနေတဲ့အမေအိုတို့တုံရင်နေပုံကချမ်းလို့ဘယ်လာကြောက်နေတာများလားကျွန်တော်တို့စိတ်ရုပ်ရှင်မှာပျက်စီးဆုံးရှုံးမှုတွေအပိုင်းဆက်ရှည်နေပြီတောတာရှင်များခင်ဗျာကျွန်တော်တို့တိုင်းပြည်ကျွန်တော်တို့လူအဖွဲ့အစည်းစစ်ကြောင့်ကြေကွဲဆက်ခင်းနေရတာနှစ်ပေါင်းအများကြီးကြာမြင့်ခဲ့ပါပြီစစ်တွေအပြည့်အပိုင်းချုပ်ငိမ့်သွားရအောင်စစ်ပွဲတွေဖြစ်နေရတာပဲဖြစ်ဖြစ်စစ်ကိုမုန်းလို့စစ်တိုက်နေရတာပဲဖြစ်ဖြစ်ကျွန်တော်ဆန္ဒတစ်ခုအလေးအနက်ထားတောင်းဆိုပါရစေစစ်ပွဲတွေချုပ်ငိမ့်ပြီးထာဝရငြိမ်းချမ်းရေးအမြန်ရပါစေတော့လို့ဆုတောင်းပေးလိုက်ပါရစေကျွန်တော်ငြိမ့်ဝင်